ဘဝရဲ့အကြီးမားဆုံးသောနာကျင်မှုတွေထဲကတစ်ခုကတော့ကိုတခြားသူတွေနဲ့နိုင်ရှင်တာပါ။သူကဘာလို့တလားအောင်မြင်နေပြီးငါကဘာလို့မအောင်မြင်ရတာလဲလို့ကျွန်တော်တို့ခဏတွေးမိတတ်ကြပါတယ်။သူ့အသွေးခေါ်နဲ့ကို့အသွေးခေါ်မတူဘူးဆိုတာကိုလည်းနားလည်ဖို့မကြိုးစားမိကြပြန်ဘူး။တကယ်လို့ငါတကောင်ကညက်တကောင်လို့ပြန်တန်းချင်နေမယ်ဆိုရင်အဲ့ဒီငါဟာသမုတ်တရားတစ်ခုလုံးကိုကူးခတ်နိုင်တဲ့အရေးချင်းရှိနေပါရဲ့နဲ့ငါဟာဘာမှအသုံးမရတဲ့ကောင်ပဲလို့တွေးပြီးတဘဝလုံးကိုအချိန်ကုန်ဆုံးသွားစေပါလိမ့်မယ်။ Social media တွေကြောင့်ဒီလိုနိုင်ရှင်သက်တဲ့လေ့ကျင့်တွေကပို့ပြီးတော့တောင်ဆိုဝါလာတယ်။တခြားသူတွေရဲ့အောင်မြင်မှုတွေကိုကြည့်ပြီးကိုပွားကိုတိမ်ငယ်လာမယ်ဘာမှမဟုတ်ဘူးလို့ခံစားလာရမယ်။ကို့မှာရှိတဲ့ရည်ချင်းတွေကိုမေ့ပြီးဒီလိုအသွေးမျိုးတွေဝင်နေတာကလူတွေကိုဝမ်းနည်းမှုနဲ့မျောလင့်ချက်မဲ့ခြင်းတွေထဲကိုတပြေးပြေးချင်းတွန်းပို့နေပါတယ်။ဒါကြောင့်ဒီနေ့ပြောပြမယ့်ပုံပြင်လေးကငါပဲတော့မှသူတို့လိုဒေါ်လာမှမဟုတ်ဘူးလို့ခန်းစားနေရတဲ့လူတိုင်းအတွက်ဖြစ်ပါတယ်။တေချာလေးနားထောင်ပြီးစက်ကြည့်ပေးပါနော်။ဘာဖြစ်လို့လဲဆိုတော့ဒီပုံပြင်ထဲကစာသားတစ်ကြောင်းချင်းစီတိုင်းဟာတင့်ရဲ့အတွေ့အခေါ်တွေကိုပြောင်းလဲပေးနိုင်လို့ပါပဲ။ဟိုးရှိတုန်းကမြို့လေးတစ်မြို့ရဲ့အနားမှာတာယာလှပတဲ့ဒေါ်အုပ်ကြီးတစ်ခုရဲ့ခြေရွာလေးတစ်ရွာရှိခဲ့တယ်။အဲ့ဒီရွာမှာအီတန်လို့ခေါ်တဲ့အလုပ်ကြိုးစားပြီးစိတ်ထားကောင်းတဲ့ကောင်လေးတယောက်နေတယ်။ဒါပေမဲ့သူ့မှာသူ့ကိုယ်သူအမြဲဝမ်းနဲ့အောင်လှုပ်တတ်တဲ့အချင်းတစ်ခုရှိရဲ့။အဲ့ဒါကတော့မိမိကိုသူတစ်ပါးနဲ့အမြဲနိုင်ရှင်နေတာပါ။သူ့တငယ်ချင်းလီယမ်ကစာမင်းပွဲမှာအမတ်ကောင်းရတာမြင်ရင်ငါလဲသူ့လိုစားတော်ရင်ကောင်းမှာပဲလို့တွေးရဲ့အိမ်နီးချင်းဖြစ်တဲ့ရာယန်ချန်တာတာတွေ့ရင်လဲငါမှလဲသူ့လိုပိတ်စံလေးရှိချင်လိုက်တာလို့အားကြပြန်နေလမ်းမှာတယောက်ကအပြေးမြန်နေတာကိုမြင်ရင်တော့ငါကဘာလို့အဲ့ဒီလောက်မမြင်ရတာလဲလို့တွေးနေတတ်တဲ့သူပါအဲ့ဒီလိုအတွေးတွေကြောင့်အီတန်ဟာပို့ပြီးတော့စိတ်မချမ်းသာဖြစ်လာပြီးပါလို့စိတ်မပါတော့ပဲငါကတော့သူတို့လိုဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့တွေးနေမိတော့တယ်။ဒီနေ့မှာရွာကိုပညာရှိအဖိုးအိုကအလဲရောက်လာတယ်။အားလုံးကတော့အဖိုးကျိုးလို့ခေါ်ကြတယ်။အီတန်ကအဖိုးစီသွားပြီးအဖိုးကျွန်တော်အရန်စူးစမ်းပေမဲ့သူများတွေကိုထက်တာနေတာမြင်ရင်စိတ်မကောင်းဖြစ်ရတယ်။ကျွန်တော်စိတ်ထဲမှာသူတို့လိုဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့ခံစားနေရတဲ့အဖိုးဆိုပြီးရင်ဖွင့်တဲ့အခါအဖိုးကမနဲ့ရွာထဲကအတက်အကြီးဆုံးတစ်ပင်ကြီးစီကိုလာခဲ့ပါမင်းအတွက်အဖြေတွေအဲ့ဒီမှာရှိတယ်လို့ပြောလိုက်ပါတယ်။နောက်တနေ့မနက်မှာတော့အဖိုးကျိုးကတစ်ပင်ကြီးအောက်မှာစောင့်နေပြီးအီတန်ကိုမေးပါတယ်။ကဲအီတန်ပတ်ဝန်းကျင်ကိုကြည့်စမ်းဘာတွေမြင်ရလဲ။အဖိုးတစ်ပင်တွေကအများကြီးပဲနော်တချို့ကမြင့်တယ်တချို့ကကျတော့လဲပုတယ်တချို့ကအသီးတွေအများကြီးရှိပြီးတချို့ကလည်းအသီးလုံးဝမရှိပြန်ဘူးအဖိုးကပြုံးပြီးတော့ကဲစဉ်းစားကြည့်တကယ်လို့ဒီပန်းဒီပင်ကအုံးပင်ကိုကြည့်ပြီးငါဘာလို့ဒီလောက်ပုနေရတာလဲလို့နိုင်ရှင်နေမယ်ဆိုရင်အုံးပင်ကလည်းငါလဲပန်းဒီလိုချိုးတဲ့အသီးတွေတီးချင်လိုက်တာလို့တွေးနေမယ်ဆိုရင်ဘယ်လိုနေမလဲအီတန်ကရဲပြီးတော့ဒါကတော့ရဲစရာကြီးပေါ့အဖိုးရဲ့လို့ဖြေလိုက်တယ်အဖိုးကျိုးကအတိတ်ပဲပါနဲ့ပြန်ပြောပါတယ်အေးတာကဘဝပဲဒီတော့အုပ်ထဲမှာရှိတဲ့တစ်ပင်တိုင်းကကိုစီအရေးချင်းတွေရှိကြတယ်ပန်းဒီပင်ကလည်းချိုတဲ့အတီးကိုပေးနိုင်တယ်လို့အုံးပင်ကလည်းမြင့်မားပြီးကြန့်ခိုင်တယ်သူတို့ဟာမတူညီကြပေမဲ့နှမျိုးလုံးကအရေးပါကြတယ်အဖိုးကအီတန်ကိုရေကန်နာခေါ်သွားပြီးကန်ထဲကငါးလေးတွေနဲ့ကောင်းကင်ကငှက်ကလေးတွေကိုပြပါတယ်တကယ်လို့ငါးတကောင်ကငါလဲညက်လို့ပြန်တက်ချင်လိုက်တာလို့တွေးရင်မှန်ပါမလားမမှန်ပါဘူးဖိုးငါကသူ့အရေးချင်းနဲ့သူရေကူးတက်တယ်လို့ညက်ကလည်းသူ့အရေးချင်းနဲ့သူပြန်တန်းတက်ပါတယ်နှစ်ခုလုံးကအရေးချင်းကိုစီရှိကြပါတယ်ဖိုးဒါဆိုမင်းကဘာလို့ဒူတပားလို့ဖြစ်ချင်နေရတာလဲမင်းမလည်းမင်းရဲ့ကိုပိုင်လန်းနဲ့ကိုပိုင်အရေးချင်းရှိတယ်အဲ့ဒါတွေကိုရှာဖွေပြီးရှေ့ဆက်ပါအဖိုးကျိုးရဲ့စကားကိုကြားပြီးနောက်အီတန်ဟာပြောင်းလဲသွားပါတယ်သူတစ်ပါးနဲ့နိုင်ရှင်နာကိုရက်တန့်ပြီးသူ့ရဲ့ကိုပိုင်အရေးချင်းကိုပိုင်စွမ်းရည်တွေကိုပဲအာရုံစိုက်ခဲ့ပါတယ်။နှစ်အနည်းငယ်ကြာတဲ့အခါမှာအီတန်ဟာကိုပိုင်လုပ်ငန်းနဲ့အောင်မြင်တဲ့သူတစ်ယောက်ဖြစ်လာပါတယ်။လူတွေကသူ့ကိုအောင်မြင်မှုရဲ့လက်ဝက်ချက်ကိုမေးတဲ့အခါမှာသူကဒီလိုပဲပြန်ဖြေခဲ့ပါတယ်။မိမိကိုသူတစ်ပါးနဲ့ဘယ်တော့မှမနိုင်ရှင်ပါနဲ့။ငါတကောင်ကပြန်ဖို့ကြိုးစားနေမယ်ဆိုရင်သူဟာရှုံးနေသူလို့ပဲအမြဲခံစားနေရလိမ့်မယ်။ဒါပေမဲ့ဒူတာရေကူးတာကိုအာယုံစိုက်ခဲ့မယ်ဆိုရင်သမုတ်တရားတစ်ခုလုံးကိုဒူစိုးမိုးနိုင်ပါတယ်။နေနဲ့လာဟာတစ်ချိန်တည်းမှာမလင်းနိုင်ကြပေမဲ့နှစ်ခုလုံးဟာသူတို့အချိန်နဲ့သူတို့အရေးကြီးကြပါတယ်။မိမိလမ်းကိုမိမိယုံကြည်မှုရှိနဲ့ရှောက်လန်းခြင်းကတာစစ်မှန်တဲ့အောင်မြင်မှုပဲဖြစ်ပါတယ်။ဒီပုံပြင်လေးကမိမိကိုယုံကြည်မှုရှိဖို့နဲ့သူတစ်ပါးနဲ့မနိုင်ရှင်ဖို့ကိုတင်ခန်းစာကောင်းလေးပေးထားပါတယ်။အားလုံးပဲဒီဗီဒီယို channel ကနေတခုခုရသွားမယ်လို့ယုံကြည်ပါတယ်။
အားလုံးပဲတာယာတော့နေ့လေးဖြစ်ပါစေနောက်ဗီဒီယိုမှာလည်း motivation story ကိုဆက်ပြီးတော့တင်ဆက်ပြသပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ like and subscribe လေးလုပ်ထားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်